မူရုံမျိုးမျိုးမ၂ရောက်ကအုတ်ချူရီမူယုံအတွင်ဒီဇင်ဘာလ၅ရက်နေ့မနက်၁၀နာရီခွဲကငါပောက်ခွေးမှုဖြစ်ပွားခဲ့ပြီးတအူးတေဆုံးက၃ဦးဒဏ်ရာရရှိခဲ့တယ်လို့မြို့ကန်တွေရဲ့ပြောကြားချက်အရသိရပါတယ်။အဆိုပါအုတ်ချူရီမူယုံမှာဒီဇင်ဘာလ၅ရက်နေ့မနက်၁၀နာရီခန့်ကရက်ကွက်အုတ်ချူရီမူဦးကျော်တီနယ်ဝန်ထမ်းတွေကရုံးလုပ်ငန်းတာဝန်တွေကိုထမ်းဆောင်လျက်ရှိစဉ်ရုံးရဘက်ချန်ပရင်မော့အနီးမှာ PDF တွေထောင်ထားတဲ့လက်လုံရမှုမိုင်းတလုံးပောက်ခွဲခဲ့ပြီးရုံးဝန်ထမ်းအမျိုးသား၃ဦးနဲ့အမျိုးသမီး၁ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့နာဆာကသတင်းထုတ်ပြန်အဖွဲ့ကထုတ်ပြန်ထားပါတယ်။အဲ့လိုဒဏ်ရာရရှိခဲ့တဲ့သူတွေကိုနေမြေကန်တပ်မတော်စေယုံတို့ပူးဆောင်စေကူတော်မှုခံယူနေစဉ်အမျိုးသားတအူးမှရရှိထားတဲ့ဒဏ်ရာတွေနဲ့တိုက်ဆုံသွားခဲ့ပြီးကြံလူနာတွေကိုလိုအပ်တဲ့စေကူတော်မှုတွေဆောင်ရွက်ပေးလျက်ရှိတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။အဆိုပါမြို့မှနှစ်ရောက်ကအုပ်ချုပ်ရေးမှုရုံးတွင်ပောက်ကွဲမှုဖြစ်ပွားခဲ့ပြီးနောက်လုံခြုံရေးတပ်ဖွဲ့ဝင်တွေရောက်ရှိလာပြီးစစ်ဆေးမှုတွေပြုလုပ်ခဲ့ကြောင်းဒါ့အပြင်မှုရုံမြို့အဝင်ထွက်နေရာတွေမှာလုံခြုံရေးတပ်မြင့်ကစစ်ဆေးမှုတွေလှုပ်ဆောင်နေကြောင်းမြို့ကန်တွေရဲ့ပြောကြားချက်အရသိရပါတယ်။ပြီးခဲ့တဲ့ဇွန်လ28ရက်နေ့မနက်9နာရီအချိန်ကလည်းမှုရုံမျိုးမြို့မှ2ရက်ကကျောင်းတည့်ရက်ကျောင်းတည့်ဖုန်ကြီးကျောင်းအနီးမှာမိုင်းတလုံးပောက်ခွဲခဲ့ပြီးအမျိုးသားတအူထိခိုက်ဒဏ်ရာရရှိခဲ့ကမော်တော်ယာဉ်တစ်စီးပျက်စီးခဲ့တဲ့ဖြစ်စဉ်ဖြစ်ပွားခဲ့မှုကြောင့်သိရပါတယ်။